အနောက်ဘက်တချင်းလေးနဲ့မိငောပြိတ္တတွေတိလာတယ်လို့ဘောနော်အနောက်ဘက်ကြောင့်လည်းမိငောတခြားချင်းလေးပြိတ္တတွေပို့ပြီးတိလာကြတာပေါ့ဆိုတော့ဒီတချင်းလေးကကိုယ်တော်မှတ်တိုင်ကိုလည်းမမအောင်เนาะကိုယ့်ရဲ့အကိုယ်တော်အချစ်ဦးဆိုလည်းမမအောင်အဲမင်းနိုင်ငံနဲ့ကန်ဆယ်တဲ့တချင်းလေးဆိုတော့အဲ့တော့ဒီတချင်းလေးလည်းအနှစ်ပြည့်သွားတော့သူစီမပြန်ဝယ်ထားရပါတော့ပြန်ဖားရတာပါမင်းတို့လည်းမိငောနောက်တယောက်အတန်နဲ့ကကျွန်တော်ကကာဗာဆောင်းလောက်ပဲနားထောင်ကြည့်ရအောင်ပဲပေါ့เนาะနောက် officially ထပ်ပြီးတော့มันทรัสเซชั่นเนาะสรุปไอ้ที่ชื่อมันจะลงมาไม่ดูมาเปลี่ยนไปแล้วไม่ยอมเนาะดามีนูเดียวแท้สู้รู้อย่างว่าอยู่ป่ะเนาะจนมาดีเล้าเสียป่ะเนาะ2รอบชื่ออูดีเสียปี้เยเซบากัวเสียปี้เยเนาะเสียการิซาชื่อเยเซว่า Grand Prix Harmonia ป่ะเนาะไอ้เสีย2รอบก็ไปจนเราก็เลยไกด์ลงไปอ่ะจนเราสู้อไส้ตะตะဝင်ล่ะปลายเว้มาတော့อะยิง Melody ว้อมมาတော့สู้ฤยะเกยตาป่ะเนาะだแม้จนเราอะดูดูมาแล้วไม่ติดแกดิยောက်တော့มาโหไม่ลุบผิดตาป่ะจน2019รอบมาซะลุบผิดตาจ้ามาเลยกูลุบไปลุบเนี่ยซะ2019มาซะลุบผิดตากูอขวยดิตะคูลุบเนี่ยมายัดเนี่ยป่ะเนาะกู3เล่นนี่รอบชื่อไปลุบเนี่ยตะลั่นเนี่ยปีตะรอบผิดเนี่ยอขวยเนี่ยแหละปีกันนี่รอบผิดเนี่ยเรายัดเนี่ยแล้วล้อเสียแล้วยัดไปแล้วลุบอ่ะไม่ลุบไม่ลุบผิดตาแล้วจ้ามาတော့ซิงเกิลเล่ก็ทุบเนี่ยป่ะเนาะซิงเกิลทุบไปแล้วเนี่ยอลั้นกว่าป่ะจนเราจ้าดิအလုပ်တစ်ဖက်နဲ့ဆိုတော့အခုကတော့ဒီ DVC လေးဆိုမယ်ပြီးညီမလေးနဲ့ပွဲလေးလိုက်တယ်အလို့ပေါ့အနည်းစားအောင်ဒီလောက်ရဲလို့လေကိုကရောက်ချင်တာဆိုတော့ကိုကအလှမ်းကိုနည်းနည်းဝေးတယ်လို့ဖြစ်နေရောဘူတောက်ချောက်ကတော့လှုပ်ဖြစ်နေပါတယ်ကိုကပြန်ပြီးတော့လေအဲ့တော့ဆရာပြီးပဲခိုင်းလှုပ်ပေးတာများပါတယ်ကျွန်တော်တို့ကိုရှာဝေးရန်လည်းတဖြည်းဖြည်းဒီဘက်ကမှပြန်တွေ့လာတာတော့ဂျားထဲမှာတိတ်မတွေ့ရအောင်ဒီခဏလေးပါဟုတ်ကဲ့ဟုတ်ကဲ့အာကျွန်တော်ကဂျားထဲမှာတော့ဟုတ်တယ်ကျွန်တော်ဟိုသမီးငယ်လေးမွေးတာပေါ့နော်ကျွန်တော်သမီးလေးမွေးတဲ့အချိန်လေးဖြစ်တဲ့ခါကျတော့ဒီဘက်ဒီဘက်လောကနဲ့ခဏလေးဆက်ပြပြသမီးကိုပဲဂယူဆိုင်တာပေါ့နော်ယူဆိုင်နေချိန်လေးရှိလို့ခဏလေးပျောက်သွားတာဒါပေမဲ့တချင်းကျွန်တော်ရေးထားတဲ့တချင်းတွေအတော့ထွက်ဖို့အများကြီးရှိပါတယ်လို့ဟုတ်เนาะအကူရံအောင်လို့လည်းတောင်းတတဲ့မရသေးဘူးမရသေးဘူးအကူရံရမိုက်လေရမိုက်ထူးကြတယ်အကူကယုံမှလည်းဆရာပဲသူကအဲဒါပေမဲ့ဒီတချင်းမှသူစပြီးတော့လုပ်တဲ့ခါမှာကျွန်တော်တို့လည်းအများကြီးဟိုကဘယ်လိုပြောမလဲပန့်ပိုးအောင်ပါပေါ့နော်ပန့်ပိုးအောင်တချင်းလေးရေးရမယ်အကောင်းဆုံးမရသေးဘူးခါရက်ထပ်တောင်းလိုက်မယ်နော် MC ရှင်းမှာတောင်းလိုက်မယ်နော်မင်းတို့အတွက်ကောထပ်ရေးထားသေးလားတပုတ်အဲတပုတ်ရှိတယ်သူမထုတ်ရသေးဘူးအဲ့တပုတ်အဲ့တပုတ်အဲ့တပုတ်ကတော့ရန်ကောင်းတယ်တပုတ်ရှိမယ်ဟုတ်ချင်းရဲ့ခေါင်းတွေကလှိုင်းတချင်းကလှိုင်းဆိုတော့ချင်းကကြားရကြား၄နှစ်လောက်ရှိပြီသူကအနောင်ဖွဲ့ပြီးတော့ထပ်ပေးတဲ့ချင်းပေါ့နော်ဒီနေ့လောက်ရှိပြီဆိုတော့တက်တိပေးလိုက်တယ်ဆိုတော့ပေါ့နော်အဲ့ဒါအဲ့ဒီချင်းအရင်ဟိုကောင်းတယ်ကောင်းတယ်ဆိုတော့တော်တော်ကောင်းတယ်ကျွန်တော်နည်းနည်းကြားဘူးတယ်လောင်ပိတ်နေတဲ့မျိုးသမီးတယောက်အကြောင်းရှိရတယ်သူပြောတာမင်းတို့အကြောင်းနဲ့ဟုတ်လားအဲ့တော့ကိုကျဲမရလို့ရေးလိုက်ဟိုအနောက်ဘက်လိုချင်းမျိုးဆိုတော့စာအတိတ်ပဲကနည်းနည်းစမ်းလာပေါ့နော်အတိတ်ပဲကဒီနှစ်ယောက်သားဟိုလူပြောရမလို့ကိုကြောင့်ကိုပဲချစ်တဲ့သဘောမျိုးတွေပါတာမန်ကော်မလေးကိုကောင်းလေးရချစ်တယ်ကောင်းလေးကိုကော်မလေးချစ်အဲ့လိုမဟုတ်ဘဲနဲ့လေနည်းနည်းဆန်းဇလန်စတိုရီလေးကနည်းနည်းဆန်းလာပါတော့အဲ့လိုပုံစံလေးဖြစ်နေတာဟုတ်လားကုတ္တတီလောင်ရင်တချင်းလေးရောအဲ့လိုပဲလားစတိုရီပုံစံမျိုးလေးပဲဆန်းတယ်ဆန်းတယ်ပြဆန်းတယ်ဆိုတာလေကျွန်တော်တို့အများသောဖြင့်အာဟိုဘောတော့ကျွန်တော်အိမ်ထောင်တစ်ခုအိမ်ထောင်တစ်ခုပြုတဲ့အခါမှာပေါ့နော်လူတွေကနှလုံးသားနဲ့ယူရတဲ့လူရှိတယ်အုံနောက်နဲ့ယူရတဲ့လူရှိတယ်ပေါ့နော်ဒါအဲ့နှစ်ခုကြားထဲမှာအာပြများတဲ့အမျိုးသမီးတယောက်ကြောင်းရေးထားတာ။ဘာလို့လဲဆိုတော့သူရွေးချယ်မှုကသူနှလုံးသားကိုသူပြန်မမေးဘဲနဲ့ရွေးချယ်လိုက်တဲ့အခါမှာသူဒီလောင်ရင်ထဲမှာပြန်တန်းလို့မရတဲ့ငှက်လို့ပိတ်မိသွားတာအကြောင်းကြီးပေါ့နော်။ဟုတ်လား။အဲ့လိုမျိုးပါ။ဟုတ်ကဲ့။အဲ့တော့ဘောမင်းတို့ဆိုပြီးလား။ဆိုပြီးပါပြီ။ဆိုပြီးပါပြီ။ရိုက်တော့မယ်ပေါ့။ဟုတ်။မရိုက်ခင်တော့ lyrics video လေးနဲ့အရင်ထွက်မယ်။ထွက်လာတဲ့အခါကျတော့အပေးနော်။โอเคไอ้ดาอะราวบลูซูเลยไอ้โหอินเทอร์เน็ตชินเลยล่ะไอ้โหอ่ะจ้ะรอ तू 2คาซูว่ะดิ PDM มาเสียชิดรู้สิฮะเตปรมาตะแยมมา तू โหนี่มาโอ้นาซีอ่ะนาดันปาตัวละเออมาเตียป่ะนอกป้ายนี่อ่ะไอ้โหเนเน่เพรสเชอร์ป่าวะเนาะตะเช้สุดเลยอ่ะป้ายมาเนเน่ไอ้โหเนเน่ใส่เนเน่ไอ้โหใส่ใส่ลงชาแท้ใส่เพรสเชอร์ป่ะตะคูๆก็ไอ้โห PR ไปใส่မျိုးป่ะนอกป้ายตะเช้นี่มาတွေ့ရရောနောက်ပိုင်းမီနိုဆိုတဲ့တချင်ကြီးအဲ့ဒါကြီးအကုန်လုံးမီနိုအခုပြန်ဆိုနေရတယ်ပြန်ဆိုနေရတယ်ဗောနော်ဆိုတော့အဲ့ဒီအရာလေးတော့ရှိအဲ့ဒီမှာသူတချင်လည်းပါသွားတယ်ဒါပေမဲ့အခုပြန်ဆိုထားတဲ့တချင်ကတော့အရင်မိုက်ပြန်ဆိုထားတဲ့အခေါက်ကအရင်မိုက်တယ်သူကိုယ်တိုင်ဘောကဲကဲလေးလာလို့ပြရအောင်ပထမတစ်ခေါက်ဆိုတော့မကြိုက်လို့ခုထပ်ဆိုထားတာဟုတ်တယ်ဟုတ်တယ်မန်နေဂျာတော့ပထမတစ်ခေါက်ထဲကကောင်းနေပြီဒါပေမဲ့ तू စိတ်တိုင်းမကြောက်တော့ဆန်ချစ်ကိုပြန်ကူညီတောင်းပြီးတော့ပြန်သွင်းကြတော့ဗောဒါပေမဲ့အခုကတော့ကျွန်တော်လေးစိတ်တိုင်းကြတယ်ကောင်းဟုတ်ကဲ့ပါအဲ့ဒီအခေါက်တွေခုနပြောတဲ့ချင်းတွေတော်တော်များရှိတယ်အဲ့ဒီကာလတွေတော့ဘာဘလို့ဖြစ်စိတ်စ
ဟုတ်တယ်ဟိုမိနို့လိုသူတွေကမိနို့လိုဆိုလို့တွေကစိတ်ရှင်းမှတချေဆိုလို့ရပါဘောသူကမှုတွေကဟိုကလေတည်းမှာမှုတိုင်အောင်ထည့်နေရတယ်ဆိုတော့လေအဲ့လို sorry စမှုတိုင်အောင်ထည့်နေရတဲ့အခါကျတော့ကိုကအဲ့တခုခုပေါ့နော်အဲကိုရဲ့ personal case အကြောင်းအဲ့လိုစိတ်ညစ်စရာကြီးရှိလာတဲ့အခါမျိုးတွေဆိုရင်ဟိုကိုကအလုပ်တော့လုပ်နေတယ်ဒါပေမဲ့ rush ဖြစ်နေရပါဘောနော်အဲ့လိုစိတ်ကလောနေရတဲ့မျိုးအဲ့လိုစိတ်ဖိစီးမှုတခုခုပေါ့ worry ဖြစ်နေရမျိုးပေါ့အဲ့လိုမျိုးဆိုလို့ရှိရင်အရင်သိတာအရင်တည်တာမင်းတို့ဆိုလို့ရှင်မုတော့ကောင်းရင်ကောင်းနေလိမ့်မယ်ဒါပေမဲ့အသက်ကွာသွားတာပေါ့အခုတော်တော်များများနှစ်ပုတ်သုံးပုတ်လောက်ရှိရပြန်ဆိုရမှာဆိုတော့အဲ့ဒါလေးကနည်းနည်းလေးပေါ့နော်ကိုအရာအားထားတဲ့တချင်းကြီးတော်တော်များများအလိုဖြစ်သွားတဲ့အခါကျအခုနောက်ပိုင်းတော့ပြန်ဆိုရမှာပေါ့အဲ့တော့အခုရောမုကဘယ်လိုဖြစ်နေလဲအခုလာအခုကမုကလွတ်လပ်ပေါ့ပါပြန်တန်းဩအရင်ချစ်စရာကောင်းတဲ့ကောင်မလေးတယောက်လိုဖြစ်နေအဲ့နောက်တက်ရှင်နေလားတက်ရှင်တော့ပါငွေကြီးနေရာတော့ပြောပြပါဦးမင်းတို့ခုလက်ရှိမှုကိုဘယ်လိုမြင်လဲပူလာလာတယ်လို့တွေ့ရပါပဲပြီးရင်တို့တို့ကြည့်မယ်ဆိုလို့အော်ရေမချိုးလာဘူးမင်းကအစိုးရထလာလို့ဟုတ်ကဲ့ပါအဲ့ကိုရောင်းပြောပြပါဦးမင်းတို့ကတော့ကိုယ့်ရဲ့ idol လည်းဖြစ်တော့ခုလက်ရှိဒါမင်းတို့ဘယ်လိုမြင်လဲကောင်းတယ်အစ်စ်ဖြစ်သွားကိုမွန်တော်ကတူတူပဲကဲမယ်သွားမယ်လာမယ်လောက်တယ်လောက်ကြမယ်ဆိုတော့အစ်စ်လွတ်လပ်နေတာအရင်တော့မေးစေဘူးရင်တော့တော့နည်းနည်းပေါ့အစ်စ်ပါအစ်စ်ပါအစ်စ်ပါကျွန်တော်ကပေါင်းတဲ့သူတွေကအများကြီးရှိတယ်အရင်တကယ်ပေါင်းတဲ့သူတွေနောက်တစ်ဖြည်းအလုံးမအားကြမအားနဲ့နောက်ဆုံးကြံတာတယောက်နှစ်ယောက်ပဲရှိတာပေါ့နော်အဲ့လိုမျိုးသူကတော့လွတ်လပ်အစ်စ်ပဲငခုပြုံးပြုံးသွားတာကြည့်ရမယ်ဘာပြောချင်လို့လဲအားမပြောချင်ဘူးကျွန်တော်ကျွန်တော်ပြောလို့ဟုတ်ကဲ့ပါ။ဒါတော့လက်ရှိနောက်ထပ်တခြင်းလေးတစ်ပုဒ်အမျိုးလေးတစ်ပုဒ်ကျွန်တော်စုံနေရဝန်တာမဟုတ်တဲ့ဟာတစ်ခုလေးလုပ်နေတယ်။အဲဒါလေးကို dance လေးပဲပါမယ်ပေါ့နော်။ဟိုတခုခုနည်းနည်း trend ဖြစ်တဲ့ပုံစံမျိုးလေးပေါ့။ကပ်မှာကိုကြီးကိုကပ်ကိုတိုင်းဝင်ကပ်။ကိုတိုင်းဝင်ကပ်မယ်။အဲဒါတစ်ပုဒ်လေးလုပ်နေတယ်အခုလောဆယ်တော့အဲဟာလေးပဲထွက်ဖို့ရှိမယ်ပေါ့နော်။စာသွင်းတော့သွင်းပြီးပါဒီမို့သွင်းပြီးပါအချောသွင်းဖို့ကြံနေအောင်။အာမင်းတို့ကတော့အခုဒီလာကုန်လောက်ဆိုရင်ကလောမှာmusic video ရိုက်မှာပေါ့เนาะကိုဝေးရဲ့တခြင်းလေး furniture ဆိုတဲ့တခြင်းလေးပေါ့အဲ့တော့မင်းတို့တော့အခုဒီဇလန်းမှာရိုက်ဖို့တော့ကိုဘယ်သူနဲ့ရိုက်ရမလဲဆိုတာအတာရချိန်နေအောင်ပေါ့เนาะတရားမှတော့မရသေးဘူးကိုရိုက်ခြင်းနေသူပေါ့เนาะဒါကတော့အဲ့ဒီတော့စူးစမ်းနေရယ်ပြီးတော့ M channel ကနေပြီးတော့တခြင်းဆယ်ဖို့ပေါ့เนาะတခြင်းဆယ်ဖို့ကိုမင်းတို့ရဲ့တကူတော့ live show အနေနဲ့လည်းထွက်ဖို့ရှိတယ်ပြီးတော့မင်းတို့တချင်းလေးတွေပေါ့နော် lyrics video လေးထွက်မယ်ပြီးတော့တကယ်ရချိုင်းဝင်ရင်လောင်းအိမ်ဆိုတဲ့တချင်းလေးလည်းထွက်အောင်မယ်ပြီးလို့ရှိရင်ပွဲလေးတွေရောတချို့ဟာလေးရောဟို live show ဖြစ်တာပေါ့နော်ဒါပေမဲ့လောလောဆယ်တော့ဘာမှမရမရသေးမရှိသေးအခုတော့နားနေတဲ့အချိန်ကြီးဆိုတော့အဲ့ဒါလေးပါပဲအဓိကတော့တချင်းနဲ့ပတ်သက်တာတွေပဲအခုတကယ် run နေရပေါ့ဟုတ်ကျွန်တော်ဟိုချင်းရေးတာပဲပေါ့နော်ချင်းရေးတာပဲရှိကျွန်တော်ကအများသောဖြင့်နောက်ပိုင်းမှာရုပ်ရှင်နဲ့ဇလံတွဲတွေအတွက်ဖန်တီးရတာလေးများတော့ဒီယူရီးယားနဲ့မြန်မာနဲ့ပေါင်းရတဲ့ရုပ်ရှင်ပေါ့နော်အဲ့ဒီတော့ကျွန်တော်တချင်းနဲ့နောက်ခံအတန်အနေနဲ့အဲ့ဒါကိုလုပ်နေပေါ့နော်တော့ရှောက်တချင်မတိုင်ခင်ပြီးတော့ဝင်မယ်ဟာလေးကြိုးစားပြီးတော့ရေးနေပါတယ်တချင်းကတော့ခေါ်ဆိုမဲ့လူမရှိတော့ရိုင်းမယ်ပေါ့အော်မြန်မာစတားမှလည်းပြောရမလားမြန်မာစတားမှတော့ကျွန်တော်တချင်းတောင်းမယ်ပေါ့နောက်ဖွဲ့ဆိုမယ်ဆိုပြီးတော့ပြောရပါတော့ပြန် final မှာပြိုင်မယ်ထင်တယ်ကြည့်ရအောင်ဒီနေမှာပြောလိုက်ပါဆိုရဲဆိုပြန် final မှာပြိုင်မယ်ဟုတ်ဟုတ်လား final မှာပြိုင်မယ်အဲ့ဒါလေစကားဆက်မယ်လို့တချင်းနဲ့ပတ်သက်ရင်ကျတော့သူကိုချိုင်းဝင်ရမယ်ဒီချင်းလေးရလေတော်တော်များများလေးဆိုကြတာဘွဲလေးတော့ဒီဆိုတော့တစ်ကလေးလေးဆိုကြတော့လာပြီးအများအားပြောတာဒါမပြောပြတာတွေပဲရောရှိတာဘယ်လိုမျိုးဒီချင်းဘာလို့မြင်ထားလဲဘူပိုင်ကိုအများသောအဖြစ်တော့ရှိပါတယ်ရှိသူမင်းတို့အကြောင်းကြားရင်ကြားမကြားရင်ကျွန်တော်အကြောင်းကြားကြတာပေါ့နော်အများသောအဖြစ်တော့ဒီဟို commercial sense နဲ့ဟာမျိုးလေးဆိုတော့ဒီနှစ်ယောက်လုံးသဘောတူညီမှုယူပြီးတော့ကျွန်တော်စာချုပ်စာတန်းနဲ့လုပ်ကြတာပေါ့နော်ဒါပေမဲ့တာမန် cover songs တွေပါကြီးကြတော့အဲဖုန်းလေးနဲ့ပဲပြ message ညာနေပြီသူ့ပဲပြကျွန်တော်ပဲပြလမ်းအကြောင်းကြားပြီးတော့လုပ်ကြတာအခုချိန်ကြီးအဆင်ပြေပါတယ်ဟုတ်ကဲ့ဟိုတလောကတော့မပြောဘူးနော်သူတို့တေချာအတန်းတွေပဲတွင်ပြတင်ထားရင်မပြောဘူးဒါပေမဲ့မင်းတို့ကြတာလေအနောက်ဘက်တချင်းလေးနဲ့မင်းတို့ပရိသတ်တွေတိလာတယ်လို့ပေါ့နော်အဲအနောက်ဘက်ကြောင့်လည်းမင်းတို့တခြားချင်းလေးပရိသတ်တွေပို့ပြီးတော့တိလာကြတာပေါ့ဆိုတော့ဒီတချင်းလေးကကိုတော်မှတ်တိုင်ကိုလည်းမမအောင်เนาะကိုရဲ့အခုတော့အချစ်ဦးဆိုလည်းမမအောင်အဲမင်းနဲ့ငါနဲ့ကန်ဆက်တဲ့တချင်းလေးဆိုတော့အဲ့တော့ဒီတချင်းလေးလည်းနှစ်ပြည့်သွားတော့သူစီမှာပြန်ဝယ်ထားရပါတော့ပြန်ဖားရတာပါသူများလည်းပြီးပါဆိုတဲ့အခါကျတော့တခုခုဆိုလို့ရှိရင်တော့ဒီတချင်းလေးနဲ့ပတ်သက်ပြီးတော့ respect လေးထားစီခြင်းနဲ့เนาะပြီးတော့ ethic ထားစီခြင်းနဲ့ပြီးတော့မင်းတို့ကိုလည်းလာပြီးပြောပြစီခြင်းနဲ့အဲအဲ့လိုပေါ့
ဖြစ်စင်းလာလေထပ်ဝယ်ထားတာပေါ့ဝယ်ရတာပေါ့ကျွန်တော်တို့အဲ့ပေါ့ဒီလို तू तू ရဲ့မှတ်တိုင်လေးလည်းဖြစ်သွားတယ်ကျွန်တော်တို့လည်းအမှတ်တိုင်လေးဖြစ်တဲ့အချင်းလေးပေါ့ तू ကတန်မိုးထားပြီးရောကျွန်တော်ဒီလိုမျိုးဘယ်လိုပြောမလဲ rarity ပေါ့အဲ့လိုမျိုးပေါ့နော်ဟို rarityness တန်မိုးထားပြီးရောဒါပြန်ပြီးတော့ပြန်ကြည့်ပေးရပါတော့ကျွန်တော်ကနောက်ွယ်ကဖန်တီးရဲ့လူတွေဆိုတော့သူကတော့ပြောပါတယ်အဲ့လိုဝယ်ကြမလို့ပေါ့ငါနဲ့တငယ်ကြီးကြောင့်လည်းလက်ဆောင်ပေးမှာပြီးပိုင်နှစ်တော့ပဲပေါ့လို့ပြောတယ်ပြောရဆိုရင်ကိုယ့်ဘက်ကလည်းတိတက်တာပေါ့နော်အဲ့လိုပဲလေဟိုဒါကတော့တယောက်နဲ့တယောက်ကိုင်းကျုံပြီးကျုံကိုင်းပြီးဆိုတိတက်တာလေဘာလို့ဆိုဒီတချင်းကိုကျွန်တော်ကိုထက်ထက်ပြီးလာဝယ်တဲ့လူတွေရှိတယ်ဆိုတော့3-5ယောက်လောက်ရှိလာပြီဆိုတော့အဲဒါ officially ဝယ်တာပေါ့နော် officially ဝယ်တယ်ဆိုတော့ officially ထုတ်ဖို့အတွက်ဝယ်ရဖြစ်တဲ့အတွက်ကြောင့်ဒါကျွန်တော်လည်းဒီသချင်းကဟိုတကယ်ချင်းမင်းတို့ပဲပေးထားတဲ့ခါကျတော့နောက်တယောက်အတန်နဲ့ကကျွန်တော်ကကာဗာဆောင်းလောက်ပဲနားထောင်ပြီးရအောင်ပဲပေါ့နော်နောက် officially ထပ်ပြီးတော့အမထွက်စီရင်တော့ဆိုတော့အဲ့ဒီချင်းကိုကျွန်တော်လုံးဝမတူမှပြန်ပြီးတော့မရောင်းတော့ဘူးဒါမင်းတို့တယောက်တည်းဆိုလို့ရပါပြီပေါ့နော်အဲ့ဒီပုံမျိုးကအင်းဒါတက်ချင်တယ်မှုလည်းမရအောင်လေဘယ်သူမှ